ထိုင်းရောက်မြန်မာနိုင်ငံသားတွေထဲမှာလည်းအေရှအနိုင်ကျင့်တာကိုခံရတဲ့သူတွေတော်တော်များများရှိခဲ့ရေပိုးမိပိုးတွေမတရားတောင်းတာအာမခံငွေတွေကိုမတရားခေါင်းပုံဖြတ်တာအများကြီးပဲတော်များများတွေ့နေကြเนาะနောက်တစ်ခါဆိုရင်မခံကြနဲ့ထိုင်းနိုင်ငံမှာအခန်းကားတော့မယ်ဆိုရင်မဖြစ်မနေတည်ထားတဲ့အခြေခံအချက်၃ချက်ကိုပြန်လာပြောပြတာအခန်းကားရဲ့နေထိုင်ကြတဲ့သူတွေဒီဗီဒီယိုလေးကိုစောင့်အောင်ကြည့်ကြကြမနေ့ကမေလ28ရက်နေ့ကဝန်ကြီးချုပ်ရုံးဝန်ကြီးစူမဖတ်အစ္စရာဖတ်ဒီဟာဘန်ကောက်မြို့လမ်းခမ်းဖက်53လမ်းဝန်ထောက်လန်နယ်မြေမှာရှိတဲ့အခန်းကားရဲ့နေရာတွေကိုကိုယ်တိုင်တွားရောက်စစ်ဆေးခဲ့ပြီးတော့အခန်းကားရဲ့နေထိုင်ကြတဲ့သူတွေတည်ထားတဲ့အရေးကြီးတဲ့အချက်တွေကိုတတိပေးပြောထားခဲ့တယ်။ဝန်ကြီးရဲ့ပြောကြားချက်အရ2018ခုနှစ်ကနေစပြီးအခုအချိန်ထိစားတုံးတူကာကွယ်ရေးအဖွဲ့အစည်းကိုတိုင်ကြားချက်ပေါင်း1655ခုအထိရောက်ရှိလာခဲ့ပြီးတော့အဓိကအဖြစ်အာမခံငွေတွေကိုမတရားဖြတ်တောက်တာရေပိုးမီးပိုးတွေကိုအစိုးရတတ်မှတ်နှုန်းထက်ဈေးပိုတင်တောင်းတာစာချုပ်ချုပ်ဆိုရမှာအနိုင်ကျင့်တာမျိုးတွေကအဖြစ်များဆုံးတိုင်ကြားချက်တွေဖြစ်နေတယ်လို့ပြောတယ်။ဒါကြောင့်အခန်းမငါးခင်မှာတည်ထားရမယ့်အခြေခံချက်၃ချက်ကတော့ပထမချက်ကရေပိုးမီးပိုးတွေကိုအစိုးရတတ်မှတ်နှုန်းအတိုင်းပဲပေးဆောင်ရမှာဖြစ်ပြီးတော့အိမ်ရှင်တွေအနေနဲ့အပိုဆောင်အမျက်တင်ယူခွင့်လုံးဝမရှိပါဘူး။ဒုတိယချက်ကတော့အခန်းပြတ်အပ်တဲ့အခါမှာအာမခံငွေပြန်လည်ရရှိရမှာဖြစ်ပြီးအခန်းပျက်စီးမှုမရှိရင်9ရက်အတွင်းပြန်ပေးရမှာဖြစ်တယ်။တကယ်လို့အခန်းပျက်စီးမှုရှိခဲ့ရင်လည်းအဲ့အတွက်သာဖြတ်တောက်ပြီးတော့ကျန်တဲ့ငွေကို14ရက်အတွင်းပြန်ပေးရမှာဖြစ်တယ်လို့အချိန်ကြာလို့ဟောင်းသွားတာမျိုးအတွက်ဆိုရင်ဖြတ်တောက်ခွင့်မရှိပါဘူးတတိယချက်ကတော့အာမခံငွေနဲ့ကြိုတင်ပေးသွင်းငွေပေါင်းရင်လစဉ်အခန်းငါးခရဲ့3လစာထက်မကျော်ရပါဘူးအိမ်ရှင်တွေကစားတုံးတူကာကွယ်ရေးအဖွဲ့ကတတ်မှတ်ထားတဲ့စာချုပ်ပုံစံအတိုင်းပဲချုပ်ဆိုရမှာဖြစ်ပြီးတော့အခန်းကားတဲ့သူတွေကလည်းစာချုပ်မချုပ်ခင်မှာစာချုပ်ကိုတေချာဖတ်ကြည့်ဖို့နဲ့ရေပိုးမိဖို့တွက်ချက်ပုံတွေကိုအရင်မေးဖို့အတွက်ကိုလည်းဝန်ကြီးကပြောရတဲ့အရေးကြီးဆုံးချက်ကတော့စာချုပ်နဲ့ဘေးတွေကိုတေချာတိန်းနာပြီးတော့ပြဿနာတစ်စုံတစ်ရာဖြစ်လာခဲ့လို့ရှိရင်ဒါတွေကအထောက်ထားအဖြစ်ပြန်သုံးလို့ရတယ်လို့လည်းပြောရတယ်အကယ်၍ကိုကအနိုင်ကျင့်ခံနေရတယ်လို့ခံစားရလို့ရှိရင်စားတုံးတူကာကွယ်ရေးဌာနဖုန်း1166ကိုဆက်သွယ်ပြီးတော့လည်းတိုင်ကြားလို့ရတယ်ဆိုပြီးတော့ပြောပါတယ်ဒါကတော့မေလ28ရက်နေ့ကဝန်ကြီးကလန်ခမ်းဟန်53လမ်းထဲမှာရှိတဲ့တိုက်ခန်းတွေကိုလိုက်စစ်ရင်းနဲ့သတင်းထောက်တွေနဲ့တွေ့တဲ့အချိန်မှာပြောသွားတာထိုင်းရောက်မြန်မာနိုင်ငံသားတွေထဲမှာလည်းအေရှအနိုင်ကျင့်တာကိုခံရတဲ့သူတွေတော်တော်များများရှိခဲ့ရေပိုးမီးပိုးတွေမတရားတောင်းတာအာမခံငွေတွေကိုမတရားခေါင်းပုံဖြတ်တာအများကြီးပဲတော်များများတွေ့နေကြเนาะနောက်တစ်ခါဆိုရင်မခံကြနဲ့အခုကျွန်တော်ပြောတဲ့ဖုန်းနံပါတ်1166ကိုဆက်သွယ်ပြီးတော့တိုင်ပေးလိုက်เนาะโอเคအဲ့လေးလာပြောအားလုံးပဲဆင်ပြေကြပါစေ